မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့အောက်တိုဘာလ2ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line 26 meter 19.83 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်။ဒီမှာအခုကဒီနေ့သတင်းတွေထဲမှာတော့ချင်းမိနယ်တောင်ပိုင်းမင်းတပ်မြို့နယ်မှာစက်တင်ဘာလအတွင်းစစ်ကောင်စီကဒေသခံအယောက်60ကိုဖမ်းဆီးခဲ့ရာအယောက်50ပဲပြန်ပြီးတော့လွတ်လာပါတယ်။စကိုင်းတိုင်းအရာတော်မြို့ကစစ်ကောင်စီရဲ့ကင်းစခန်းတစ်ခုတိုက်ခိုက်ခံရမှုမှာတော့စစ်သား4ယောက်သေဆုံးပြီးလက်နက်ခဲယမ်းတွေသိမ်းဆီးရမိခဲ့တယ်လို့ဗမာအမျိုးသားတော်လှန်ရေးတပ်မတော် BNRA ကထုတ်ပြန်ထားပါတယ်။သတင်းလွှာတွေထဲမှာတော့ဂရီနီဒေသတဲ့စက်တင်ဘာလအတွင်းကတိုက်ပွဲအခြေအနေတွေဘလိုမျိုးရှိခဲ့တယ်လဲဆိုတာနဲ့ရှမ်းပြည်နယ်တောင်ပိုင်းရွာငံမှာစစ်ကောင်စီကဖမ်းဆီးစစ်ဆေးမှုကြောင့်စစ်ပေးရှောင်မျိုးသမီးတယောက်ကိုဝင်ပြတ်ကျခဲ့တဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။တောင်ပိုင်းမင်းတပ်မြို့နယ်မှာစက်တင်ဘာလအတွင်းစစ်ကောင်စီကဒေသခံ60ဦးကိုဖမ်းဆီးရာက50ဦးပြန်လွတ်ပေးခဲ့ပေမဲ့10ဦးကိုတော့ပြန်မလွတ်သေးဘူးလို့စီတီအက်မင်းတပ်ကမနေ့တုန်းကထုတ်ပြန်ပါတယ်စီတီအက်မင်းတပ်ထုတ်ပြန်ချက်အရမင်းတပ်မြို့နယ်မှာစက်တင်ဘာလအတွင်းစစ်ကောင်စီတပ်ဖွဲ့နဲ့ချင်းကာကွယ်ရေးတပ်ဖွဲ့မင်းတပ်တို့အကြားထိတွေ့တိုက်ပွဲပေါင်း5ကြိမ်ထိဖြစ်ပွားခဲ့တယ်လို့စီတီအက်မင်းတပ်ကဆိုပါတယ်တိုက်ပွဲအကြားစစ်ကောင်စီတပ်ဖက်က4ဦးသေဆုံးပြီး5ဦးဒဏ်ရာရှိခဲ့တယ်လို့ချင်းကာကွယ်ရေးတပ်ဖွဲ့မင်းတပ်ဖက်ကလည်းသူဦးတေဆုံးပြီးသူဦးတန်ရာရရှိခဲ့တယ်လို့သိရပါတယ်တိုက်ပွဲကြားမှာပဲစစ်ကောင်စီကပြီးခဲ့တဲ့လအတွင်းအရက်သား60ကိုဖမ်းဆီးခေါ်ဆောင်တွားပါသေးတယ်လက်ရှိမှာလည်းမင်းတပ်မြို့နယ်အတွင်းစစ်ကောင်စီတပ်ဖွဲ့နဲ့ချင်းကာကွယ်ရေးတပ်ဖွဲ့မင်းတပ်တို့အကြားစီရေးရအခြေအနေတင်းမာနေဆဲဖြစ်ပါတယ်စကိုင်းတိုင်းအရာတော်မျိုးကစစ်ကောင်စီရဲ့ကင်းစခန်းတစ်ခုတိုက်ခိုက်ခံရမှုမှာတော့စစ်သား၄ယောက်သေဆုံးပြီးလက်နက်ခဲယမ်းတွေကိုသိမ်းဆီးရမိခဲ့တယ်လို့ဗမာအမျိုးသားတော်လှန်ရေးတပ်မတော် PNRA ကထုတ်ပြန်ပါတယ်။မနေ့ကမနေ့9နိုင်လောက်မှာအရာတော်မျိုးခြေတော်ရဖယားနာက9334တက်ရင်ကင်းစခန်းကိုတွားရောက်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ဗမာအမျိုးသားတော်လှန်ရေးတပ်မတော် BNRA ကသတင်းထုတ်ပြန်ထားတာဖြစ်ပါတယ်။အဲ့ဒီတိုက်ခိုက်မှုထဲမှာတော့ BNRA ဘက်ကရဲဘော်တရာနှစ်ဖူးရှက်ထိမှန်ပြီးတော့ဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်ပြီးခဲ့တဲ့စက်တင်ဘာလ30ရက်နေ့ကလည်းဗမာအမျိုးသားများတော်လှန်ရေးတပ်မတော် BNRA တပ်ဖွဲ့ကဒီပယင်းမြို့မှရဲစခန်းကနေထွက်လာတဲ့စစ်ကောင်စီတပ်ဖွဲ့တွေနဲ့ဒီပယင်းမြို့နယ်ပြန်ကြရွာနဲ့ဖျားထွက်ရွာနာမှာတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဘက်က15ယောက်သေဆုံးခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြပါတယ်အဲ့ဒီတိုက်ပွဲမှာစစ်ကောင်စီတပ်ဘက်က MI-35 အမျိုးအစားရဟတ်ယာဉ်နဲ့လာရောက်ပစ်ကူတဲ့အထိတိုက်ပွဲပြင်းထန်ခဲ့တယ်လို့လည်းဆိုပါတယ်ရှင်။ကချင်ပြည်နယ်မုံမောင်းမြို့နယ်ထဲမှာရှိတဲ့ရှမ်းထုံးပွန်တပ်စခန်းကနေနွန်လန့်ဘက်ကိုစစ်ရဲခါတဲ့ပို့ဖို့ဆင်းလာတဲ့စစ်ကောင်စီတပ်ဖွဲ့တွေတိုက်ခိုက်ခံရပြီးလက်နက်ပစ္စည်းတွေအပါအဝင်တပ်သား5ဦးကိုဖမ်းဆီးရမိတယ်လို့ရှေ့တန်း KIA မြေပြင်တရင်ရသိရပါတယ်။ရှမ်းထွန်းပွန်ကနေစစ်ကောင်စီတပ်သား15ဦးတောင်ချေဘက်ကိုဆင်းလာတဲ့အချိန်မှာပဲကချင်လူလိုက်ရေးတပ်မတော် KIA နဲ့ရခိုင်တပ်တော် AA တို့ကပြီးခဲ့တဲ့စနေနေ့ကပိတ်ဆို့တိုက်ခိုက်ခဲ့တာကြောင့်စစ်ကောင်စီဘက်ကထိခိုက်သေးဆုံးခဲ့တာပါရှမ်းထွန်းပွန်စစ်ကောင်စီတပ်စခန်းကနေဆင်းလာတဲ့စစ်ကောင်စီတပ်သား15ဦးထဲမှ9ဦးကတိုက်ပွဲမှာသေဆုံးသွားပြီး5ဦးကိုပူးပေါင်းတပ်ဖွဲ့တွေကလက်နက်နဲ့အတူအရှင်ဖမ်းမိနိုင်ခဲ့တယ်လို့သိရပါတယ်။ကြံ10ဦးကိုတော့ထွက်ပြေးလွတ်မြောက်သွားတယ်လို့ရှစ်တန်း KIA တရင်ရင်းမြစ်ကပြောပါတယ်။တင်းစီရမိတဲ့လက်နက်ခဲယမ်းတွေကတော့တနက်9လက်ကြီးစံအတောင်ပေါင်း1000ကျော်40မမအလုံး20ကျော်နဲ့စစ်ယူနီဖောင်းအများပြားဖမ်းဆီးရမိခဲ့တာပါ။ဖမ်းဆီးခံရသူ5ဦးထဲမှ3ဝင်းပို2ဦးပါဝင်ပြီးအဲ့ဒီတပ်ဖွဲ့တွေဟာလကုံရက်မှာနွန်လန့်တက်စခန်းထဲကစီးရိတ်ခါတွေလာရောက်တည်ယူဖို့ဆင်းလာတဲ့အချိန်မှာတိုက်ခိုက်ခံရတာလို့တရင်ရင်မြစ်ကပြောပါတယ်အဲ့ဒီနေရာမှာဒီကနေ့မနေ့ပိုင်းဒီစစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တို့တိုက်ပွဲဖြစ်ပွားနေဆဲဖြစ်ပါတယ်တပ်ပြမြစ်ကြီးနားပမော်လမ်းမပေါ်စီရဲတင်းမှလက်ရှိနေပြီးတိုက်ပွဲဖြစ်ပွားနေဆဲဖြစ်တဲ့နှမ်ဆန်ရနီတဝိုက်မဒီယာနဲ့အောင်ကြာကြားမှလည်းပိတ်ဆို့နေတဲ့စစ်ကောင်စီတပ်ဖွဲ့တွေကို KIA ဘက်ကဆက်လက်ပိတ်ဆို့ပြီးလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်နေတဲ့ကြောင့်အောက်တိုဘာ9ရက်နေ့ဒီကနေ့မနေ့ပိုင်း6နိုင်လောက်အထိစစ်ကောင်စီတပ်ကလေကြောင်းတုံးပြုတ်ပြီးလာရောက်ဘုံကျဲတိုက်ခိုက်နေတယ်လို့ရှစ်တန်းအရင်မြစ်တွေကပြောပါတယ်
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ကချင်ပြည်နယ်မြစ်ကြီးနားမြစ်ဆုံလမ်းမှာစစ်ကောင်စီတပ်သားတွေအခုရက်ပိုင်းတိတိတတ်တာတွာလာလှုပ်ရှားနေတဲ့အတွက်ဒေသခံပြည်သူတွေကြောက်လန့်နေရတယ်လို့ပြောပါရယ်ပြီးခဲ့တဲ့စက်တဘာလတတိယအပတ်ကမြစ်ကြီးနားဆွန်ဘရာဘုံလမ်းမှာစစ်ကောင်စီတပ်သားတွေကိုကချင်လွတ်လပ်ရေးတပ်မတော် KIA ကနေဂျားဖြတ်တိုက်ခိုက်ခဲ့တဲ့နောက်နှစ်ဖက်စစ်ရေးတင်းမာနေဆဲဖြစ်ပြီးလက်ရှိမြစ်ဆုံသွားတဲ့လမ်းပေါ်မှာစစ်ကောင်စီတပ်သားတွေတွာလာလှုပ်ရှားနေကြတာဖြစ်တယ်လို့မြေဆုံလမ်းပေါ်မှာနေတဲ့ဒေသခံပြည်သူတယောက်ကမြစ်ကြီးနားသတင်းချန်နယ်ကိုပြောပါရယ်ဒါအပြင်အခုရက်ပိုင်းတည်းမှာပဲတံဖရဲကျေးရွာကဒေသခံတချို့ကိုစစ်ကောင်စီတပ်ကနေဖမ်းဆီးခေါ်ဆောင်သွားတဲ့ဖြစ်စဉ်တွေလည်းရှိခဲ့ပါရယ်မြစ်ကြီးနားမြို့ဘက်ကနေတက်လာတယ်လို့ယူဆရတဲ့အဲ့ဒီစစ်ကောင်စီတပ်သားတွေဟာဒီကနေ့မနက်အစောပိုင်း 9:00 လောက်ကနေလုံကာစုတ်ဂျင်းခရန်အောင်မြင်သာစတဲ့ကျေးရွာတလျှောက်ကလမ်းမတွေပေါ်မှာလေရဝင်းကျင်လောက်စီစုဖွဲ့ပြီးတွာလာနေကြတဲ့အပြင်လမ်းမပေါ်မှာတွာလာနေတဲ့ပြည်သူတချို့ကိုလည်းတားဆီးစစ်ဆေးတာတွေကိုလုပ်နေကြတယ်လို့ဒေသခံတွေကပြောပါတယ်။ Greenivy Demo ဆိုမျိုးနဲ့နောက်ဘက်ချမ်းမာယာတီတုတ်ကွေးကြောင်ပိတ်လိုက်ရတဲ့ကျောင်းတချို့ဟာဒီကနေ့အောက်တိုဘာလ2ရက်နေ့မှာပြန်လည်ဖွင့်ပေမဲ့ကျောင်းသားတဝက်သာကျောင်းလာတက်ကြတယ်လို့ကျောင်းဆရာမတဦးကပြောပါတယ်။ယာတီတုတ်ကွေးဖြစ်ပွားနေကြတဲ့ဒီမော့ဆိုမြို့နယ်နောက်ဘက်ချမ်းကကျောင်း3ကျောင်းကိုအထက်တန်းဆင့်ကျောင်းသားတွေကလွဲပြီးကျန်တဲ့ကျောင်းသားကျောင်းသူအားလုံးနှိပအတွက်တပတ်ကြာကျောင်းပိတ်ထားရတာဖြစ်ပါတယ်။လက်ရှိမှာကျောင်းသားချင်းချင်းကြားတုတ်ကွေးရောဂါကူးစက်မှုရှိနေပြီးထပ်ပြန်ဖျားတဲ့ကျောင်းသားတွေလည်းရှိတာကြောင့်မိမိကလေးကိုကျောင်းမပို့ရသေးဘူးလို့ကျောင်းသားမိဘတဦးကပြောပါတယ်။ပြီးခဲ့တဲ့နှစ်တုန်းကယာတီတုတ်ကွေးဖြစ်ပွားမှုရှိခဲ့ပေမဲ့အခုနှစ်လောက်ပြင်းထန်မှုမရှိဘူးလို့လည်းကျောင်းဆရာမတဦးကပြောပါတယ်။အလူရှင်အဖွဲ့တွေရဲ့ကူညီမှုကြောင့်ကျောင်း၃အတွက်ဈေးဝါးတွေကိုပြီးခဲ့တဲ့နှစ်ကဝယ်ယူစုဆောင်ထားနိုင်ပေမဲ့ဒီနှစ်မှာတော့အလူရှင်တွေရဲ့ထောက်ပံ့ပေးနိုင်မှုမရှိတော့ဘူးလို့ဆိုပါတယ်။ပြင်းထန်တဲ့ယာတီတုတ်ကွေးကြောင့်စက်တင်ဘာလနောက်ဆုံးပတ်ကစပြီးပိတ်ထားလိုက်ရတဲ့ကျောင်း၃ကျောင်းမှာကျောင်းသားကျောင်းသူစုစုပေါင်း1300ကျော်ရှိပါတယ်။ကရင်ပြည်နယ်ကော့ဂရိတ်မြို့တောင်ကြာင်းရွာလမ်းပိုင်းမှာတော့စစ်ကောင်စီတပ်အပါအဝင်စစ်တပ်နဲ့ပူးပေါင်းထားတဲ့ကရင်လက်နက်ကိုင်အဖွဲ့တွေဟာတိုက်ပွဲဖြစ်ပွားတဲ့နေရာဒေသအတွင်းလူကုန်ကူးမှုမှုရစေလိုင်စင်ကားတယ်ဆောင်မှုတွေကိုပို့ပြီးတော့လှုပ်လာကြတယ်လို့တောင်ကြာင်းဒေသခံတွေကပြောပါရယ်တောင်ကြာင်းဒေသခံတယောက်ရဲ့အဆိုအရဒီလမ်းမှာစစ်တပ်နဲ့ပေါင်းထားတဲ့လက်နက်ကိုင်အဖွဲ့တွေကဂိတ်တွေထောင်စားနေပြီးတရားမဝင်လူသည်ပို့မှုတွေလိုင်စင်ကားတယ်ယူမှုတွေခနောက်စိမ့်ရမဝင်တဲ့ဆောင်းတာတွေကိုလုပ်နေတယ်လို့ဆိုပါတယ်အခုရက်ပိုင်းအတွင်းတောင်ကြာင်းဖုန်ကြီးကြောင်တောင်ကြာင်းအထက်တန်းကြောင်တောင်ကြာင်းဟောင်းတယောမြစ်ကူတရားအနီးဝန်းကျင်နေရာတွေမှာကရင်အမျိုးသားကကွယ်ရေးတပ်ဖွဲ့ KNDO ပူးပေါင်းတပ်တွေနဲ့လည်းတိုက်ပွဲတွေဖြစ်ပွားနေပါတယ်ဒီတိုက်ပွဲတွေကြောင့်လည်းဒေသခံတထောင်ကျော်ဟာနေရက်ကနေစွန့်ခွာထွက်ပြေးနေရပါတယ်စက်တင်ဘာလ28ရက်နေ့က KNDO ပူးပေါင်းတပ်တွေဟာစစ်ကောင်စီတပ်ဖွဲ့တွေတပ်ဆွဲနေထိုင်ထားတဲ့တောင်ကြာင်းဖုန်ကြီးကြောင်ကို drone နဲ့တိုက်ခိုက်မှုအတွင်းစစ်ကောင်စီဘက်က2ယောက်သေဆုံးပြီးတော့1ယောက်ထိခိုက်ဒဏ်ရာပြင်းထန်စွာရရှိခဲ့ကြောင်းစစ်ရေးသတင်းအရင်းမြစ်ရဲ့ပြောဆိုချက်အရသိရပါတယ်။ဒါအပြင်ရွာရီထဲမှာမူးယစ်ဆေးဝါးရောင်းဝယ်သုံးဆွဲတာတွေကိုလည်းလွတ်လွတ်လပ်လပ်လုပ်နေတဲ့အဆင့်ကိုရောက်လာနေပြီးဖမ်းဆီးထိန်းချုပ်အရေးယူမဲ့သူမရှိဖြစ်နေတယ်လို့လည်းလောင်းကန်ကျေးရွာဒေသခံ1ယောက်ကသူမျက်မြင်ကြုံတွေ့ခဲ့ရတဲ့အခြေအနေကို KICO ပြောပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါကရားဂရနီပြည်နယ်ထဲစက်တင်ဘာလအတွင်းထိတွေ့တိုက်ပွဲတွေအကြားမှာတော့စစ်ကောင်စီတပ်ဖွဲ့ဝင်အယောက်50ကျော်ကြာဆုံးခဲ့တယ်လို့ဂရနီခုခံရေးတပ်ဖွဲ့တွေကပြောပါတယ်အသေးစိတ်ကိုတော့ကနရဝတီတိုင်းသတင်းဌာနကမော်လင်းမြာစုစည်းချပါတယ်စက်တင်ဘာလတလအတွင်းထိတွေ့တိုက်ပွဲတွေကြောင့်ဂရနီပြည်မှာစစ်ကောင်စီတပ်ဖွဲ့ဝင်52ဦးသေဆုံးခဲ့တယ်လို့တိုးတက်သောဂရနီပြည်သူ့အာစု PKPF တာဝန်ရှိသူတို့ကကနရဝတီတိုင်းကိုပြောပါတယ်
ที่ชาวเลือดกูมีเบี้ยมาชีเร่ PKPF อพยพตายรีสิกันในตัวช่วยยาชีทับีตั้งสายสูบเพื่อรีสิกันเลยยาชีทารับที่เดือดรู้สูบอะไรจ้าฮะแล้วแล้วมีตัวเราอยากทาร์เรชเลือดตาพี่บีมีเบี้ยมาสกาวสิจะเพื่อวิธีสมุบมีอะไรในรู้สูบอะไรเชื่อเลยยาการ์โรใจป่วยเบี้ยเทเน่ติดสูเล่ปูพาใจป่วยเน่โปรโซบอลเคปีเราสูเล่มาจิตเช่าใจป่วยรีมาอันนี้ฮะส่งติดส่งหน้าพี่เดือดรู้ PKPF ตาวินชิดูดูกาสูบอะไรอดีตการณ์ดีติดสูเล่ไลฟ์แบบยิ่งฟุ้งซูกันในที่บอลเคปีสิ่งที่ทุเรศมาดีเขียนเดียร์ที่รู้จักจะตายรู้ชาติไหนวันไอ้นักขุมยาเนี่ยส่งเชื่อเราตัวเต่ากรีนีปิดูเออาสู PKPF เย่ออตัววาลาตเยนิกาทบยันเชียร์กรีนีปีมาเซจมาลาตลาด้วยใจป่วยนั้นเส้นใจพี่ป้าเกเรโลทบยันชาวารีเซจมาลาด้วยที่ด้วยใจป่วยรุนแรงเป็นปีตัวลายจะป่วยเป็นกาดเรนทบยันทาราริมชีเทบาบูฉันเป็นเด็กจังบ้านอยู่ห่างมาสักกังสีพันธุ์สีเสมูจังสีเบี้ยฉ่ำอยู่ตรงมีเดียกูเห็นเปลี่ยนจากเกเรลุสบารีแต่เสียเช่นนี้กูรอดเรียนในมีเดียกูยังเรียนฐานะกับกูสอบวิทยาเต็มสับปีบ้างไม่ชัวร์ฉันเป็นเด็กจังบ้านเดนุกูไปเอาโชคกูยังได้ด่าอยู่ห่างมีเนี่ยเป็นยังจังยามาในทางเดียสีเบี้ยฉ่ำอยู่ตรงมีเดียว่าสักกังสีพันธุ์สีเสมูจังกูเห็นเปลี่ยนจากเกเรลุนี่เสียดูดีกับเปล่าบาร์เลยกูเห็นเปลี่ยนจากตัวเรามีตรงมีการรอแต่ตรงเสียงมาปูอุสุดูพี่บีเป็นที่อเมริกาสิงห์เอาเยอะกว่ากันอเมริกาเองมาโคลนีเชนสัตว์มาลันสักวันนี้ยานีไปมาเพนซีเคนลายาดับที่บาร์เร่ดูนู่นเดี๋ยวถ้ามาเสียโลชานีเร่ดูนู่นพี่ดูลุ่มยาวยี่เจ้าอู่ TPLF เป็นชายเจ้าเก่งกูทุ่งทุ่งนั่งกันมาปูเพนซีเสียเคนยาเชนกันจังกูคุลูพี่บาร์เร่ยูอังงานยึดข้ามพันขวารามียึดข้ามตัวรีเซนบีโรมาโกงพี่จ่าเร่พี่เอชใช่มาตัวเป็นเดียวยังปูบีเลยรู้เปล่าว่าสามยี่ตาไม่ชิวเอรีน่ามาปูอุกาสัตย์มาลาตงเซียนี่ย่าไปมาเป็นเลยรู้ไม่ว่าแกบีและจะล้มมาดอเซกุตามุขเขยุนี่ยาเรลูนี่เสียดูดีกับเปล่าว่าเรสกังสิตกับมาปูอุยเขมุพิดูโกวินจอกมุตุยราจาวสนิพิดูโกเพนซีเคราพิบีตงลาดาอุยโกวินพิจัตวาเคราพิบาร์เรตัวสินีมาวันนี้ก็สิทธิ์กับพยานเรื่องยินเนปเดบี TBLF เป็นชายจ้าวเก่งคนทุ่งทุ่งนั่งคุลุพยาวาร์เร่ตัวเราโหไอ้ตัวนี้มาพาร์เรสุเร่ปงสันเป็นพันนะบ่ตัวเราเป็นยามาที่ช่องนี้ได้ดีกันแล้วบ่ไอ้ดีเราตาลีตาขันยาวตีว่าลงช่องนี้ตีว่าลงช่องได้เชิงกันได้ยังบีเป็นยามาละช่องได้ที่เชิงที่บ่ไอ้มาคุมาตัวประเทศนั้นชาวิเล่พันว่าตัววิโรพันนะบ่ปีกันนั้นท่านนั้นสันนักหนึ่งปีหลังนั้นสันเนียนี่ดงอะไรอย่างเงี้ยมีเนี่ยเป็นยี่จังยังก็มีที่มีก็ยังกูสิ่งของสิ่งนั้นแล้วแค่พิสูจน์ที่ด้วยกับเพื่อนสิทธิ์เพียงแค่บาร์เร่เอรีน่าเป็นยี่จังยังก็ปีดูด้วยฮะอย่างลงจุดนี้บ้าลู่ยี่เลี้ยจอลาก็เลสิเช่นที่เปลือยมาทบีเต็งชาวเนียจะพิจารณ์ลู่ดีด้าแค่หนึ่งก็สูบบาร์เร่คุณน้าเสียงเกียร์ละก็รอ BNI Radio เย่นี่เสียงแต่เนี่ยซีเซมเป็นปารีที่ซีเซมของเรานี่เสียงยามาสันโอเจงยักคนนายสังอาเมนิกันเองคนนายเขวที่สังอาเมนิจะทุเรียนตัวมาเป็นปารีน้าเสียงปีจาร์เรตจะจีจุดเดมาร์เรชั่น